မေတ္တာကရောမေတ္တာတိတလရံတိဟိတုခံတုဘုဒ္ဓိတာပဇာလောကေတတ္တဝအလီလီခောမိပောလလောကတကဘာတွင်၌မေတ္တာနိသာကရောမေတ္တာဤလူပွဲဖြူပဝေငွေလမင်းကြီးသည်သာမတတ္တဝတတွေဤမြစေသောအတရေရှင်ကကောင်းမွန်စွာဒုက္ခံကရောသူလည်းဝန္တာငါလည်းရွှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘာတူယံလည်းကင်ဝဲဘေးလည်းမခအေးရပေါ်ရှင်မြအတရေထွန်းပါစေတည်းမေတ္တာတိတလရံတိဟိမေတ္တာပွေလျာအေဒဆောင်သည်အယောင်ဝါတို့ဖြင့်မေတ္တာတိတလရံတိဟိမေတ္တာပွေလျာအေဒဆောင်သည်အယောင်အဝါတို့သည်ဘုဒ္ဓိတဘုံဘုံလွှမ်းထုံမွမ်းမလာထိတွေ့အကုန်သောအဇာကပခိပွေပြေပြေ၌တည်နေများစွာတတ္တဝါတို့သည်ဒုက္ခတုကိုယ်စိတ်အေကဘေးရန်ကွာ၍ဝမ်းသာတကွချမ်းသာကြပါစေကောင်းသတည်းအလုံးသောတရားချစ်ခင်သူတော်စင်များ30ပုံရက်10မျက်နှာအနန္တစัจ java လာမှာရှိကြကုန်သောအနန္တတတ္တဝါတွေဘေးရခတ်သိမ်းကြီးငြိမ်းကြစေဖို့ဆင်းရဲခတ်သိမ်းကြီးငြိမ်းကြစေဖို့ကိုယ်စိတ်နှပါချမ်းသာခြင်းနှင့်ပြည့်စုံကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်အလုံးမေတ္တာဘုစာပိုက်ကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီတင်းကြီးတင်းညွတ်သေးဆိုလိုက်ကြပြီးတဲ့အခါအလုံး3ခေါက်စီမေတ္တာပို့ကြရမယ်ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရွှင်ပြုံးကြပါစေမေတ္တာနှလုံးကိုယ်စီသုံးရွှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအပုကင်းပါစေမေတ္တာယံဒေါသမူအပုကင်းပါစေယေစံကိုယ်စီဖြင့်အေးချမ်းကြပါစေမေတ္တာယေစံကိုယ်စီဖြင့်အေးချမ်းကြပါစေဒေါသမံဒေါသနိုင်ပါစေ
se Kandi nalo asebo shwe pyong java se Kandi nalo asebo shwe pyong java se Kandi nalo asebo shwe pyong java se Domeda swang Gaba swang Yen chan java se Domeda swang Gaba swang Yen chan java se Amin sudakala ketu bangla hodu tabara Metta bhava dukhandena dukham tu vati davasa Loke tattva alili khomi pola lokata kava twin nai Metta binsudaka metta dihu tho minsudaka napam pinjiti Bhavada nini nyanya khathin tho kala daima Tu bồng lo khai khai tranh lại do quyển thì khó tự mẫu trả mà từ phía bà dê thế đi Mết đà bông bà tư gàn đi na mết đà đi hù tò mên dù tất cả nà băng y yà nam chết Hoa thị đá trông ám mô á công tỏ bà gia lưu yô nà bà vát đà hoa đô thì Đà bà đà nên đi nhá nhá cả tinh nó cả là đánh mà Dukhandu kosinabhya lo esa phint pika jwewa chanda ro muja base kaung thati Tadang 360 ခုနှစ်တပေါင်းလာပြီးတော့10ရက်ငါးချမ်းကာလ9 နာရီ 45 မိနစ်ချိန်ကစတင်ရန်ကုန်တိုင်းစမ်းချောင်းမြို့အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလမ်းကံမြင့်ကျောင်းတိုင်းပါဆင်ရင်ကျင့်ပသောဓမ္မသဘင်ကိုယခုကမေတ္တာအာသီတမေတ္တာပထနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲအားကဲလို့ရောက်ရှိလာကြသောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်တကား30လုံးအရဆင်မြင့်အနာဂတ်စစ်ကြောင်လာမှရှိကြကုန်သောအနန္တဘတ်တော်ဟာကိုယ်စင်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။ဘေးရန်ခတ်သိမ်းကင်းကြပါစေ။ဆင်းရဲခတ်သိမ်းကင်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာရတွေ့ဖြန့်ဝေပြီးတော့ဓမ္မတော်ကိုစတင်ဖွင့်လှစ်ပါပြီ။ဓမ္မတော်ကိုစတင်ဖွင့်လှစ်ပြီးတော့ဘုန်းကြီးတို့ပြင်လာတဲ့အချိန်မှာရှင်းနိုင်နာကပ်ပါရှင်းနိုင်သူရှင်းနေတဲ့လုံလောက်ရောက်ပါညနေခင်းဓမ္မတော်ကိုဘုန်းကြီးတို့9 နာရီခွဲအချိန်ကစဟောပြီးတော့6 နာရီခွဲမှာပြီးသက်ဒီကြောင့်ပြန်ခဏတည်းနားယူပြီးသင်္ကန်းပါလဲပြီးတော့ဘုန်းကြီးတို့ဒီရောက်တော့9 နာရီခွဲဓမ္မတော်စတင်ပြီးလို့ပြင်ရပြီးတဲ့အချိန်မှာ7 နာရီနေဖြစ်ပါအဲ့တော့အားလုံးတရားရှိခင်လို့ဆိုရင်ဒီကနေ့မှတ်သားနာကြားကြရဖို့ရဓမ္မကထာရဲ့ကောင်းစဉ်ကိုပါဠိတော်အရှိအတိုင်းပေါ့ဘာလဲလို့ဆိုတော့အမြတ်ဆုံးဥစ္စာနှစ်ပါးဒီလိုလေးမှတ်ရပါဠိတော်မှာသီလပညာနာမေတ္တံဘိက္ခဝေသီလပညာနာမေတ္တံဘိက္ခဝေဓိဝဆနံယတိတံဧကမေခာယတိလို့သောဏတန္တသုံးပါမြတ်စွာဘုရားဟောတာဘိက္ခဝေယဟန်တို့လောကသမေလူပိနယလောကတအတွင်းမှာယတိတံယောအယံဧကဓမ္မော
Aje ega dhamma surati oxadi adi shivave I Edandi wezana edi ega dhamma lo surati zagaha Dila binyana dila ne binya edi nabjado I adi wezana amibave dila Ladhana lo siapito mudo piya babinyu diya waza karuna shishu hopya ro muke babi tati. Loka ma abya song teya pali lo pyoye eka dhamma amya song teya domo amya song oksa. Elo lu de ka pyo ni ja de di eka dhamma lo so de amya song teya amya song oksa amya song aya wuttu lu wa takku long ye amya song do bhutan do aya wuttu nakku value of a life bwa ye tambo soda ba ne ba pyo dele so ye thila ne pinya Rida ye ba ne ba Era bawang Siva usa yaru ana minya be piesong Sejawala Takku long shi de miya Siva usa yaru ana yo akong long painta thasi ka mu thila ne pinya dinakku mashi Todo ye bawang ma aputan usa mayahu Domo Amya song do aya wuttu ko todo mayahu Domo Bawaye anitara bawaye tambogo todo mayahu di Pali do aya pyo lo phit Dela benyana medang di wasanang yiridang ega mekhayadi Dana dhanda sure pungna Loka ma alodaya tensha chocha Wida chanta de dida pamoka siya Yau senebe chore, pinya letak, pinya surika weda tombo ko data ko biora, erika ka luro ta ade pinya ha weda tombo ko daye di bogo ko era pinya da lo toke ka tamma cha, iru weda, yasu weda, tama weda, iru suraka Di Vyamana Bhagawen do Kugwere Vyamaro Vishnu do Shiva Eri Bogore go Gojizuri a chere wen a mountain bido point yare Janiri ha Iru Eri Iru Janga ni bido Gong Bokbong Yung Nyazwa Bojido ho Buddha Nodri a point Jansura Mubo Hello, Vyama Vishnu Shivaru go Jesus go Bobya Bide Kama. Duru a Buzore Nino Zongo Bobya Changa Yazu. Nada Buzore Kama. Be the Gushin Abuzoyan Be Gata Bogu. Belu Athani Athandamu Ne Yoya Melo. Yoba Darasere Niri Yoba de Gata Bodi go Bobya Hara Ligaro Bama Vidalo Change of Object Vida Lombo Breda Gidilo Nale Eri Vida Lombo Day Toke to Kagada Baragu do Koi Dignekilo so you PhD Yomla Ala Dana Vida no Baragu Bali do Kanakana Arizona Dana Sure Bonaha Dana Vidana Baragu Ugonduga Pyama Wani the Yoga Cholata Pyama Mini Lobe the Love Biore Pyama Wani Pyama Wesavi Pyama Ye the Kare Bazaka ni Mwila de Pyama Ta O Pyamana Waraga Dilobe Chimoya Hello, Jole Chore, Pinyale Dante, Gondadene Chocha, Sore Divona Danda, Du Davi Bonari,
ရှင်သဖြင့်သူအနာချင်းကပ်ပြီးတော့ပညာသင်နေတဲ့အချမ်းအယံတပိဗုဒ္ဓငယ်လေးတွေပညာတတ်ကလေးတွေ300ကျော်ရှိအင်္ဂတိုင်းမဂရတိုင်းတိုင်းကြီးနှစ်တိုင်းရှိရတဲ့အရာရှင်းနေတာကပညာဓာတ်တွေမြောင်များစွာလည်းပဲပညာသင်ကျောင်းသားတွေမြောင်များစွာလည်းပဲသူစီမှာပညာသင်ကြအဲ့ဒါမရှိတော့ကခေါ်တော့ပါမောက္ခဆိုတဲ့စကားပေါ်မှာဒိဋ္ဌဆိုတဲ့စလုံးထပ်ထည့်ပြီးတော့ဒိဋ္ဌပါမောက္ခအရာရှင်းနေတာမှာထူးကေးတဲ့ဆရာကြီးပဲအင်္ဂတိုင်းစံပံမြို့မှာသူနေနေတယ်ရသော်ပြကိုတော်မြတ်လည်းပဲဒီသစ္စာရီလှည့်လေတော်မူရင်းနဲ့အင်္ဂတိုင်းရဲ့မြို့တော်စံပါကိုရောက်လာတဲ့အခါရသော်ပြကိုတော်မြတ်ရဲ့ဂုံသတင်းတွေတမဟုတ်ချင်းကြော်ကြားပြီးတော့မြို့လုံးကျွတ်ရွာလုံးကျွတ်နှံ့ပြက်တဲ့အခါလူတွေအောအောင်ကြွကြဲနဲ့မြတ်စွာဘုရားရှိရာကိုသွားကြတော့အဲဒီသောနာဒနာပုံနာလည်းပဲမြတ်စွာဘုရားကိုတော်မြတ်ထံမောက်ကိုသူလည်းပဲရောက်လာသူတတိပရိသအချမ်းရံနေမြောက်များစွာနဲ့ဘုရားထံမောက်ရောက်ဘုရားကိုတော်မြတ်ကိုခြေဆုံးကောင်းဆုံးတကိုယ်လုံးအစအဆုံးကြည့်ရှုစစ်ဆေးတယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်မှာဗုဒ္ဓရဲ့လက္ခဏာတွေတကယ်ရှိလားမရှိလားဆိုပြီးတော့စစ်တာမဟာပုရိသလက္ခဏာ32ပါးအဲ့ဒါကိုကြည့်ရှုစစ်ဆေး32ပါးသောမဟာပုရိသလက္ခဏာတွေကိုကြည့်တဲ့အခါမှာ2ခုသောလက္ခဏာဟာအယဝတ္ထုတစ်ခုခုနဲ့ဖုံးထားသည်ဖြစ်၍ဒါမျိုးဟာမမြင်နိုင်ဥပမာရှားတော်ရဲ့လက္ခဏာဆိုလို့ရှိရင်ရှားကိုထုတ်ပြီးတော့နဖူးထိမျက်နှာတစ်ခုလုံးအုပ်လို့ရရသော်ဘုရားပြီးတော့အဲ့ဒီရှားကိုသီးသီးလေးကြာယုံလေးလို့ခလားလိမ့်လိုက်ပြီးတော့မှဘယ်နာညာနာနန်းတစ်ဘက်ကိုရှားနဲ့နှိုက်လို့ရအဲ့ဒီလိုလက္ခဏာမျိုးရှိရလားဆိုတာကိုသူကြည့်ကြည့်တယ်နှုတ်ခမ်းတစ်ခုနဲ့ဖုံးထားတဲ့ဒီလျာတော်ကိုသူဘယ်လိုလုပ်မြင်မလဲအဲ့တော့ဘုန်းကြီးတို့ပြိဿကတော့စဉ်းစားမှာပေါ့ဘုရားကရှာထုတ်ပြတယ်လို့တွေးချင်တော့တွေးမှာပါပဲစကားပြောရင်နဲ့ပဲမြတ်စွာဘုရားရဲ့အာဂရင်ပွက်လာတဲ့အခါမှာလျာတော်ကိုသူကြည့်လိုက်ရတယ်မြတ်စွာဘုရားကိုရောမြတ်ကလျာတော်ကိုထုတ်ပြီးတော့နာနှစ်ဘက်ကိုနှိုက်ပြမျက်နာကိုလျာတော်နဲ့အုပ်ပြတယ်ဆိုပါစို့ပြိဿကြီးဒါထင်ရှားသွားပြီကျန်တဲ့လက္ခဏာတစ်ခုကြတော့ဘယ်လိုမှအဲ့ဒီရှာထုတ်ပြတယ်လို့ပြလို့မဖြစ်တော့ဒါပေမဲ့သောနာတဏပုံနာတယောက်သိစေတည်းမဟာပုရိသလက္ခဏာတစ်ခုပေါ့အဲ့တော့သိခြင်းရင်လက္ခဏာကျမ်းကိုဖတ်ပေါ့ဗျာလက္ခဏာသုတ်တံဆိုတာကိုဖတ်ပေါ့ကောသောဟိတဝဋ္ဌဂုံရှောဆိုပြီးတော့လက္ခဏာတစ်ပါးအဲ့တော့ဆိုလိုတာကတော့ဘုရားရဲ့လက္ခဏာတွေကိုပြိဿတကယ်ပြောနေတာမဟုတ်ပါဘူးရှင်းတော့ကပညာရှိလူကြီးလူကောင်းတွေဟာနာမည်ကြီးပုဂ္ဂိုလ်တယောက်ယောက်ရဲ့နာမည်တွေဂုဏ်သတင်းတွေကိုကြားပြီးဆိုလို့ရှိရင်ကြားချင်းဥယျာဉ်ပါရငါအရင်တွေ့ရအောင်ဆိုပြီးတော့သွားလိထုံးစံမရှိဘူးမရောက်မီမသွားမီမှာစုံစမ်းနေသေးတာနှစ်နဲ့ချီပြီးတော့ကြာဗျမယုပုံနာဘုရားသခင်ကြာမလာသေးဘူးတပည့်တွေလွတ်စုံစမ်းတာ3နှစ်ကြာခုသောနာဒနာပုံနာလဲစုံစမ်းတယ်ဘုရားစီရောက်တော်လဲပဲစစ်ဆေးတယ်ဟုတ်လားမဟုတ်လားဟုတ်ပြီဆိုတော့မှရှ िख ိုးတာတဲ့အဲ့တော့ဒီကနေ့ဘုန်းကြီးတို့မျိုးကောင်းကမျိုးပါသမီးအများစုအဲ့လိုဂုဏ်သတင်းတစ်ခုခုကြိုကြားတဲ့ပုဂ္ဂိုလ်တယောက်ယောက်ယသိလားယောဂီလားသာဓုလားပရပိုက်လားဘိုးတော်လားမေတော်လားတစ်ခုခုပေါ့ဟောလေးဆိုကြောင့်ဖြစ်ပြီးဆိုရင်ငါအရင်ဥအောင်သွားပလိုက်မယ်ဆိုတဲ့လူတွေပဲများတယ်စုံစမ်းစစ်ဆေးတဲ့အလေးအလာမရှိကြဘူးအေးပြီးတော့မှအများအားဖြင့်ဘာဖြစ်လဲဆိုအလိန်ခံပြီးတော့ပြန်လာခဲ့ကြ
အဲ့ဒါကြောင့်သောနာတဏဘုံနာကဘုရားကိုယ်တော်မြတ်ကစစ်စစ်ကြည့်ဗာမုဒ္ဒလက္ခဏာ32ပါးတွေ့တော်မှာအဟုတ်ပြီဆိုပြီးတော့ရှ िख ုဥချအဲ့ဒီမှာဘုရားရှင်ကိုယ်တော်မြတ်ကသောနာတဏကိုမေးကြည့်တာဟေသောနာတဏသင်တို့အမျိုးဘာမျိုးလဲတပည့်တော်ရဲ့လူမျိုးဟာဗြဟ္မဏမျိုးပါဗျာပရိသတ်ရေးဘာမျိုးတယ်လဲကဘာဥဝါဒအကိညဆိုတဲ့သုတ်တော်အရာပေါ့ဟာဒီလူလောကကြီးဟာဗြဟ္မာတွေအသွင်ပြောင်းပြီးတော့ဖြစ်ကြတယ်ကဘာကြီးတစ်ခုပြည့်စည်သွားပြီးတဲ့နောက်ပိုင်းအဲ့ဒီရေကြောင့်လားလေကြောင့်လားမီးကြောင့်လားဒီဓာတ်သုံးပါးတဘာဘာကြောင့်ကဘာကြီးပြည့်ပြီးဆိုတဲ့အခါပြည့်စည်ကမီးတဲ့ကာမှာလူသားတွေကပမထဇံဖို့အ ਨੇ ဆုံးမေတ္တာတရားပေါ်ပွားများပြီးတော့ဗြဟ္မာပြည်ကိုပြောင်းရွှေ့သွားကြတာများနောက်တပတ်ကဘာအသစ်ပြန်လျည်တည်ဆောက်လို့ဒီမြေရည်လေးမိဓာကြီးလေးပါပေါင်းစပ်ပြီးတော့ကဘာကြီးပြန်ပြီးတော့အသစ်ပေါ်လာတဲ့အခါမှာမိုးရေပေါက်ကလေးတွေကနေလုံးမိရာကစပြီးတော့မြို့ကလေးတွေနဲ့ဆိုင်းပြီးတော့အဲ့ဒီထဲမှာတပြေးတပြေးအနှစ်အသားအခိုင်အမာတွေရောရှိပြီးတော့ကဘာမြေလုံးကြီးတစ်ခုရေလို့ပေါ်ပေါက်လာတဲ့အခါကျတော့ဟာဒီလူပြည်ကနေကဘာပြက်ခါပြီးဗြဟ္မာပြည်ပြောင်းသွားကြတဲ့လူတွေဟာဘယ်လိုတော့ဟေးတို့လာခဲ့တဲ့ကဘာကြီးဘယ်လိုပြန်စပြီလဲလို့ဆိုတာကိုကြည့်ကြလို့ဗြဟ္မာပြည်ကနေဆင်းလာကြဆင်းလာတော့အဲ့ဒီကဘာမြေကြီးထဲမှာတဲ့ဘူမိပပတကောဇလို့ခေါ်တယ်မြေကြီးတွေကပြန်လဖို့လို့ဘာလို့ပေါ့မြေစီမြေလွှာမြေဩဇာဆိုတာလေအလွှာလိုက်အထက်လိုက်အထက်လိုက်မြေကြီးထဲမှာစားခြင်းစပွဲအစီတဝင်းဝင်းနဲ့ဆိုတာမျိုးလို့ဒါတွေအလိုလိုပေါ်ပေါက်နေတာအဲ့ဒါကိုလောလဇာတိကလျက်ပေါ်တဲ့သဘောရှိတဲ့ဗြဟ္မာတယောက်လူလောကတုန်းကအဲ့ဒါအယတနဲ့ပတ်သက်ပြီးတော့ယတတဏသောင်းချမ်းခဲ့ဘူးတဲ့ဇယိုက်ရှိအဲဒီယတတဏဆရှိတဲ့တဏတွေကိုကာမိသန္တာကိုဇာနဲ့နှိမ်ပြီးလို့ဗြဟ္မာပြည်ရောက်သွားကြဘုရားမြေစီမြေလွှာမြေဩဇာကိုပြန်တွေးကြတဲ့အခါမှာအဲ့ဒီတဏအငုတ်ကနေပြန်ပြီးတော့အတက်ကလေးပေါက်သလိုဖြစ်တာပေါ့လေစားခြင်းစိတ်ပေါက်လာတယ်တဲ့ယတတဏပေါ်လာယတတဏပေါ်လာလက်ညှိုးနဲ့ပေါ်ပြီးတော့အဲ့ဒါကိုရှားပေါ်တင်ကြည့်လိုက်တာတခါလေကြိုက်တဲ့အယတကိုခံစားတဲ့ဝေဒနာဖြစ်ပြီးတော့ယတတဏတွေပေါ်ပြီးတော့လူပြည်တော်ကဗြဟ္မပြည်မတက်မီလူပြည်တော်ကယောက်ျားဖြစ်ဘူးတဲ့ပုဂ္ဂိုလ်ဆိုလို့ရှိတယ်အဲ့ဒီမှာယောက်ျားရဲ့သဘာဝတွေပြန်ပေါ်လာတယ်ပုံဘာဝရုပ်လူပြည်တော်ကအမျိုးသမီးဖြစ်ဘူးတယ်ဆိုရင်အဲ့ဒီဗြဟ္မာဟာအဋ္ဌိဘာဝရုပ်ပြန်ပေါ်လာဗိဓမာသင်ထားတဲ့လူတွေနားလည်မှာကယူပါလောကိပါဏဂာနာဒိဋ္ဌယနတိအဲ့ဒီယူဘခန္ဓာငါယူဘခန္ဓာနဲ့တကွာသောနာမေခန္ဓာဒီယုတ်ခန္ဓာနာခန္ဓာအစုံရှိတဲ့ဗြဟ္မဘုံမှာဂာနပသာဒဇိဝပသာဒကာယပသာဒဆိုတဲ့ယုတ်သုံးမျိုးသူတို့မရှိဂာနပသာဒယုတ်မရှိဘူးဆိုတာကိုပြောတာနှခေါင်းတော့ရှိတာပေါ့အနံ့ကိုခံနိုင်စွမ်းရှိတဲ့ပသာဒယုတ် sensitivity ဆိုတဲ့ဒီယုတ်မျိုးပေါ့မရှိနောက်လျာတော့ရှိတာပေါ့ဗျာဗြဟ္မာလဲစကားပြောသေးတာပဲဥစ္စာအရသာကိုခံယူသောဇိဝပသာရကရှာထဲမှာမရှိကိုတော့ရှိပါလေကာမဂုဏ်ခံစားတဲ့ကာယပသာဒမရှိတာကုရောဘာဖြစ်လဲဆိုတော့ဘူမိမပတော်ပပတကောဇကိုကြည့်ပြီးတော့စားခြင်းစိတ်ပေါက်ရသတနာလေးရောက်ရောဇိဝပသာရယုတ်ကြီးကပေါ်လာစားလဲစားလဲရောဘာဖြစ်လဲအဲ့ဒီအစီဩဇာတွေဝင်ကောင်းနေရောက်ထားတဲ့တပြိုင်နက်တည်း
Dari pian thoya mesura along dibiga. Bayadang lese goya somsa veli no son dari gushiya dira. Eri lo khana goga babi lesro. Edi bawa yodi bomba yodi pian biro pola. Taha do sewe zasya kaune chetiku. Tamaseka bodhana thodo ma. Idan khapana bhikkhave dukkha samudayang riya tisam. Yayandana Ridaji Naunama Selai Sama Bonabawika Dobi Dukkha Samudaya Dukkha ye Achoyin Sure Ditisa Yayandana Eridana Babe Eridana Balukta the Lesura Bonabawika Badele Bonabawika Suraga produce the suffering life again and again. Bawaye Dokari who Takaraka Chisi the Boshi Dana Guzangani Nintalu Bari Pyo Kana Badada Zaywa Badada Ne Kaya Badada Pyo Eri Badariu Thoba Pyodo, Di Badariu Thoba Goma, Pshide Wirana Thomba Le, Pyo. Tovirana Thomba Pyoye, Divirana Thomba Ne, Pate, Tana Thomu Leve, Ngoni. Guru Biambola de Vegasa, Yata Tanagasa. Era Young Yubadana Tata Danasa Yid, Tana Chokbarema. Kava Ukala Lubawa Yigo, Beta Nagandi Salai Valeso, Breda, Apiga, Yata Naga Sabi. Biama Atoin Biong, Bido, Yojamima, Bola. Era Yojamima, Bokaya, Badada, Yodi, Bo, Edi Bawa, Bombawari, Bobby Leso, O Miduna Ragari, Bari, Pilla, Bo, Era Ludilo Sapa. Teganya Dodo, my mess of Yakava, Ugo, Dilupiam Jopia. Towers Yagigaro, Myodi, Gani, the baby at the young little Lupide. Navoda Yadinaro Magado, Biamagani at the young little Lupide. Oyo Breda, Bea Pshi, Pukamle. Myoka Pita, Chaitala. Era so Majaki help them teach him to follow. Evolution lay water. Yoga may be the Lubjella, so the very Ludiga Myosi Bogla, Lucy, immediately Jumbo Jimbola. No, now Bango, Majamata Santiana. Era no glitala, so you know, Quasi come in and thought you era Piabi or. Dira Biamagani of the Biambilo Pieta, Eragara, the Boda Baga, Chanza, Ayabo. Hindu Ware Ayaga, Biamagani, create Lota, Panzina. Tenaga Panzina, Mahu, Biamaga, Panzen. Tahiru Wara Biamaga, Lugo, Panzene, Kaja. Biamaji, Bazaka, Nebiro. Biamana Mugo Panzene, that the Muya. Jebaga Nibido, Katia Mugo Panzene, that the Muya. Now Cheka Nibido, with the Mugo Panzene, Benamuya. Biamana Biamuna Mukando Nekanda. Biamana Kosare Bonari, Biamuno, Biamamini, Mukando Kanduinga, Nekanda Pajare. Duro Biamana Muri, Biamaji Bazaka, Puala Jar. Now they got Kadia, any Biama Bazaka, Puare, Biamana, Mua, Biamaji, Hore, Birin Domo, Dru Apaya. Nadro Yusa Boy. Every kika being a solo children, bidding Domoha, take so much being an alone, Badu let it out. Biamanari let him out, do come back. Now there got Biamaji in Baga Nebiro. Kadia Ura Done Kanda
khatiya khosu de mimyo de jaro Yamuno Yamamini Ura do Yimbaga Nikanda Bwajare Khatiya Sura Kedanang Adivadi Khatiyobe Miji Alo Oksure Bogo Murego Khatiya Memiobo Mensura Miji Gombaina Miboyo Mi Oyo Gombaina Da Khatiya Ari Mumega La Lesro Bimaji Jimbaga Tota Alo Oksure Bogo Murego Khatiya Memiobo Mensura Miji Gombaina Miboyo Mi Oyo Gombaina Da Khatiya Ari Mumega La Lesro Bimaji Jimbaga Tota Now the Mujaro with that Mamule with that Sura Siwai Longane a Konkanta Kong de Giri the tape. And the day go the Muri Jaro. The day is go the Bega Wa Yamaji check up water, one by Suro, Yada, Jibo, Gondo Laudada. Oh, by Sunny Lone, Bandagina, let do the low, do it, let do it, go there, Yama check up what. Benamuya. Wida Gomo leve, Ma Osoya, Miji leve, Maban, Siwayi leve, Mapan, Lelu Lesa, Kadiyaga, Kangang Sisi, Yamanaga le, Kangang Sisi, Wita Sure, Gomeriga le, Kangang Sisi, Elo Kananga Sidemia, Lujayame, Elogama, Legama, Jaro. Bena Poyan Kaumalelo, who Cheto Yagua Bena Poyan Kaumalelo, do that Jija. Tavime Yamana Muri, Jesu Demo, Gaunaga, who do the bull like ya. Thoda Saludo Nekanda, Thoda Sierra Muri Jaro, Yamuno, Yamamini. Zanu do duga ne bido ne khanda bwajare Seyeda Ludama le damari Yamamini ye bega bwale duga ne bware Tansisega ekumye ya block komle no chongsu dan ba Yamuno Yamamini ye zanu do dubasega ne bido ne khanda bwajare Benemu Jiba Gava Uga, Mui Liba Ludanza, Quechare, Lumui, Quechare, Shiho, India, Yusa. Ero Biama Bazaga Bari Lumua Babile, Miaso, Yimbaga Bware, Menuga, Dudia, Miaso. Cheka Bware, the Tinu, the Dadia, Yaso. And young Zonga, Bea Bwa. Alodama, the Masia, Dugoma, Nia Yare. Edo Bayaga, Miji, the He, Dona Danda, Do Gauja or Yeda, Yahamuri, Bega Bwale, Muna Limuri, Mababe. Edo Biore, Guroro, Boni Muri, Bimaji, Shiva Muga, Wara. Bonito Anyanzoma Bonito Yama, Chidoma, Niaya, Chivamoma, Niaya. Chivamomulu Dodo, the Chivawazo in Doka, and named down Kano. Eraga, Hinduism, Buddhism, a Chigan urgent, Eriga, Sa, Bido, Simba Bija. Yabodaga. Eri lo create Lutago leve, Bodaya Kama Wadaga, Lemka. Bodaya Wadaga, di create Lude, Panzine the Bomugo, Lemaka Mene, Barele, Kangove, Yoba. Kama that day we visit Diva. Cook can then go go Panzin Dwara, the Lubiota. Can you go can look at the Sirena Rema? Loba di Swamuni, Eri Boguye Boa, Pida Gedo, Napia de Boa, Panzema.
Sirena Zure Kanema, Dolari, Swamuni Lucy, Aviel, Nigeria, Long Senior Bido, as in the Pulaunia Boa Mugo, Pazim. Every Sirena Rema, Mohari, Wimbido, Swamo Lucy. Sirena got Cree looked at, no? Loba Loda Moha, Nogani do a motivate look bit. Ero Moha Ganibira, Noga, don't be late, Sirena Panzino. Tare Sangre do the Bawan Muri, Hela, Jojo Consul, Madiri, Lumuri, Pilla. The Agudo hate Doma. Hove Gudo hate Doma, Zenda, Brega, Deep Yomia, and she had handled a net. It do be Sioma. Alova Suravale. Alova Suravale, Breda, Malojina, no? Era Mabis of Net Badavia. Alova Sura, the Gero Pira. Alova Sura, Baluda. E Ludana, Pujare, Neama, Alova, Bini. Ero Bire Sure, Alova, Dwere, Sirinaga Panzina, Jewa Chanare, Boa, you do a creator. Adoda Sure, Usaga, Meta, Ichana. Ero Adodane Dwere Sirinaga Banzino Luwa Yiga. O Chami Yoshune Yoshin Boy Gone, Boy Yidiku Chilla. Amoha Suraga Binya. Ero Dinyane Dwere Sirinaga Banzino Babile, Yang Gone Boguri, the Loga Yibola, Tilupita. The Hay Chopana Badal, the Boda Ye, and Beatma. Todo eri luru ye pengo soin yi so that say the thing to go big dollar bidoma no another the goshen going bonga bima so that the other can dinia ma pansension pit don't like dog eri wada lu badana wada mahogu de breda ba mahogu le Myamauda ye wada gada lu de yau chin ye sidana alova adoda amoha sure asa shi de sik sit the thiku badana tavi phit Myamauda ye wada ga lu badana wada namyo ko preda ye di lo nan lya homocentric teaching net theocentric teaching soda era di ro Buddha Shino ye Yusa, Ludi Lu Polaja, O Hindu Wada, Shika Wada Ayajano, Yama Panzino, Bazaka Panzin, Yamaka Panzin, Cheka Panzin, Duga Panzin, Chipamua Panzin, and Lumuri Lu Pola, so Biro, Ayola Amyadi Queba. Yamoda Rore, Erigo Zane, Louis, Ayo Ala Miago, Maquea Louis, Ayo Ala Miago. Bane Quemle Soya, a chinne queale. Manele Zadi Yaza Abe, whether Lord Yomarina Hodi Mepjenai Zadi Yamuza Abin Biamano, Momiende Bogomule, Na Hodi Mepjenai Kamuna, whether Lord Hodi, Kamuna Hodi Biamano. Eri luye kanzure sidana alayau talaye luyu lumia pshinaye za abin ayu amia mapshinayu bane pshinaye sidana dihudo kan todu pyure todu amu alyo zadaliye todu di ayu ala amia pshinaye era Myamauda wara dinagugo shimbido nale thala Ero Dona Dana Buna go Biaga maybe. Hey Dona Dana. They know of you, Biamana, Mu, Biamazaga, Palo, Amia, so Mulu, Mimiobi. Any Biamana, Amuro ye, a ye chen. Biamana, call out the a ye chen Benabashi the le, make it. Erida Dona Danaga shouted Bona Giro, Muda Umia Zabia, Yamana, Kobu, Yang Yechin, Namu, Babia. Eringamio Gabare, Soye, Duambio, Mensoye, no Zadi, Wana, Wida, Bila, Binya,
ပရိသတ်ရေဘာတွေဇာတိနော်ဝဏပြီးတော့ဝေဒပြီးတော့လီလနောက်ပြီးတော့ပညာအလုံးရှိလျက်ဆိုသောပါဠိတော်ကြီးများရဲ့အနှစ်ပရိသတ်ရေ၅လုံးမှတ်တာဇာတိ caste အမျိုးဇတ်မြေမနဆိုတာဟာအမျိုးဇတ်မြတ်ရမယ်အမျိုးဇတ်တန့်ရှင်းရမယ်တပည့်တော်ကနေစပြီးတော့နောက်ပြန်ပြီးတော့ရည်တွက်80သောအမေဘေဘိုးဘွားဘီဘင်အဲ့ဒီဆွေ90မျိုး90နောက်ပြန်ရည်တွက်ရင်ဗြဟ္မဏမျိုးနဲ့တခြားအမျိုးဟာမရောရှက်ရဘူးတဲ့မျိုးတန်အဲ့ဒါနံပါတ်1အမျိုးဇတ်တခြားအမျိုးနဲ့မရောပဲအမျိုးတန်ချင်းသည်ဗြဟ္မဏခေါ်ခြင်းရဲ့အကြောင်းတစ်ပါးသူတို့အမျိုးကိုဟလာအမြတ်ထားပြောနေတာနောက်ဒုတိယကဝန္ဒရုပ်အစင်းကောင်းရမယ်ရုပ်ချောရမယ်နောက်တတိယကဝေဒသုံးပုံတက်ကြွရမယ်သတုဋ္ဌကသီလရှိရမယ်ပေသံမကပညာတတ်ရမယ်၅ချက်အဲ့ဒီအချက်၅ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဗြဟ္မဏပါဗျာအဲဒီတော့ဆိုတာဘုံတော်6ပါးတကယ်မရရှင်ကိုရောမြတ်ကဟေသောနတနာအမည်ရှိတဲ့ဘုံနာသင်ပြောတဲ့အင်္ဂါ5ပါးတွေကတစ်ခုကိုလျှော့ပြီးတော့4ခုတည်းနဲ့မင်းတို့ဗြဟ္မဏမလုံးနိုင်ဘူးလား။အိုးမြတ်စွာဘုရားဘာလျှော့ခြင်းလဲအမျိုးဇတ်ကိုဖယ်လိုက်စမ်းပါဘလောက်စကားပြောပါတယ်လို့ဒါကြောင့်ဘုရားဖြစ်တာနော်။ဘာကိုဖယ်ရဒီကနေ့အိန္ဒိယပြည်ကြီးမှာ caste system ဆိုတာဒီနေ့ထိမပြောက်မြတ်စွာဘုရားကကြိုးစားဖြောက်ကြည့်တာမပြောက်အမျိုးဇတ်ကိုဖယ်လိုက်အမျိုးဇတ်မြက်မမြက်ဘာမျိုးနဲ့ဘာမျိုးပဲရောရုပ်လည်းကောင်းမယ်ဘေးရင်လည်းတက်မယ်သီလလည်းရှိမယ်ပညာလည်းရှိတယ်ဒီအရေးချင်း၄ခုရှိရင်ဗြဟ္မဏမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဗျာမျိုးဇတ်ဘာလို့ဖို့လဲဗျာ၄ခုတည်းနဲ့ဗြဟ္မဏဖြစ်တာပေါ့ရိုးသားတဲ့စိတ်ကောင်းရှိတဲ့အတွက်ကြောင့်ဒီလိုပြောတာမရိုးသားရင်အဲ့ဒီနေရာအဲ့ဒါရံဖြစ်ကြဘူးလားဇတ်ထိခိုက်လာရင်အိန္ဒိယမှာသိစကားများဖြစ်နိုင်တယ်ဗျာဆိုလဲရောသူ့နောက်ကဘာလာတဲ့ပုံသားကြီးတအုပ်ကြီးအုံနဲ့ဆိုထပြီးတော့ရံတွေ့ကြတယ်အိုးဆရာကြီးသောနာဒနာကျုပ်တို့အမျိုးကိုဂေါရမရှိမှခမည်းဖြစ်မပြစ်ပါနဲ့အိုးဂေါရမဗုဒ္ဓကျုပ်တို့ရဲ့အမျိုးအင်္ဂါ5ပါးမလျှော့နိုင်ဘူးဗျ5ပါးပဲဆိုတော့မြတ်စွာဘုရားကဟေးဒီ debate ဒီစကားတိုင်းလူတွေပွဲမှာမင်းတို့တွေနဲ့ငါနဲ့ပြောတာလားသို့မဟုတ်သင်တို့ဆရာကြီးနဲ့ငါနဲ့ပြောတာလားဆရာကြီးနဲ့ဂေါတမနဲ့ပြောတာပါဗျာကျုပ်တို့နဲ့ပြောတာမဟုတ်ပါဘူးအဲ့ဒါဆိုရင်သင်တို့နဲ့ငါဆက်မပြောဘူးသင်တို့ဆရာနဲ့ပဲပြောမယ်ဆိုတော့ပုံသားလေးတွေငြိမ်သွားကြတယ်ဆက်မပြောရဘူးဆရာကြီးသောနာတန္တကလည်းသူ့တပည့်တွေကိုငေါက်ထားတယ်လူကြီးလူကောက်စကားပြောတဲ့ပွဲမှာဘေးကဝင်မနှောက်ကြနဲ့ကွာဆိုတော့ပုံသားတအုပ်ကြီးငြိမ်သွားရိသယေပြမဏတို့ရဲ့အရေးချင်းဘယ်နှမျိုးရှိသေးလဲအမျိုးဇတ်သည်အရေးမကြီးဘူး၄ခုပဲအဲ့တော့ဘုရားကဆက်ပြောတယ်ဟေသောနတနာမြည်ရှိတဲ့ပုံနာအဲ့ဒီ၄ခုသောအရေးချင်းတွေကတစ်ခုလောက်လျှော့သမ်းပါအောင်လားဘုရားကနည်းနည်းချင်းတင်းလာငါလျှော့ခြင်းလေဖေရရုပ်အစင်းပါလို့ဖို့တော့ကွာဝဏ္ဏဆိုတာအရင်ကြည့်ပါရုပ်ချောချောမချောချောဘေးရင်တက်မယ်သီလရှိမယ်ပညာရှိမယ်ဒါဗြဟ္မဏပေါ့ကွာလှုပ်လိုက်စမ်းပါလှုပ်ပါတယ်ဗျာရုပ်အစင်းလည်းရင်မကြည့်ပါဘူးဒါလည်းဖယ်လိုက်ကြပါစို့နောက်ကပုံနာကြီးတော့အုံနဲ့អော်ကြပြန်တယ်လှမ်းနှိမ်လိုက်တော့ငြိမ်သွားကြပြန်တယ်ပုံနာတို့ရဲ့အရေးချင်းအင်္ဂါပြိဿရဲ့ဘယ်နှခုကြံသေးသလဲဘာတွေလဲ
Bere long bong dayame, Dila Shiame, Inya Shiame. Erazoye Dichin Bomarega Leve, Yichin the Babago, Shoja Ozu, Wa, Yaga. Bajojan Lemyazobia, Bedin Lombo, Balugu, Qua, Bedin Dada, Matada. Vilane Pina, Eri Nakurene, Piamana, Lolo, Machibula, Pipare, Via, Bonaji, say consider. Bonari is a Beneku Bugavile, Nakuve Jano, Naga Bonari, Su, what be the La Pianavazu, no giant, do qualification and Gombon Dolly Meso, be the say so gonya. Yazaviaga Lambido, hey, deep boy, Menon and Jora Mohogu, they know see and let Jore boy, they know when we show them. Siayiga, eh, Doji Lugao, Sia round the beat, Sore Osaha, Sia Laman Jore, Wainema, Women Bioya Buzu, Ning Waya. They learn it, Pina, David Did on Yasaviaga, he don't have an amnesia bona. Eri Vilane Bina, Dina Piano, a Yichenegala, made the Kugu shot. The Lago Pio, Domo, Minago Pio. The Kurene men, Biamana, Pina in the La Beijire. Ha era Roma, Bina Ubia, Bonaji, Balak, Dina, Shipi, or Hala, Puragosi, Badalesura. The Lago Lemashona, Bina, Golemashona, the Yichin Napan. Tamama Mashona mu eri nakudega takugu pyokdwaye Byamana leve mabyenai mu tamana le mabyenai mu khatiya le mabyenai mu witha le mabyenai mu thuda le mabyenai khatiya byamana witha thuda bhe myo maso mashi mbyit de ayi chin ga di nakhu be bhaya Luro ye amyason Osa Sura Dina Baba Bane Bale Erida Bona Chauba the Gamaya Goro Miaga Hadina Hadan Dowadi Badina Badan Dowadi Yata Let the Bene, let the Bego see Joya the Lobe, Chita Bene, Chita Bego see Joya the Lobe. Raidai chi si re so ye chi dao nabe long go ye long bi ye be chi go nya chi ne put de ma ye la chi dao nabe so long go le ne ko put de lu ha ma shi de law ba be chi go nya chi ne put de nya chi go be chi ne put de be le ma ni chi be yin le be eri be le go nya le ne put de Nyale ma ye ji bi do le be nyale ko be le ne pot de di lo mo la Hadina hadan do wadi le de be ma ye ji bi na ko le de be ne si jo de lo be Barina badan do wadi chi de be ma ye ji ka tha ko chi de be ne si jo ya de lo ba be Ewa me wa eri ni adai me de tila pri dhoda penya Pinya pinya ko tila pri dhoda tila ne si jo ya re Prida ye pinya ko ba ne si Pinya balau tat tat ko jin taya mashi eri puggol ha anyi ji kat de ko Ko jin taya balau gong gong ne pinya ma pi so yin le be eri puggol ha ma tauk pyaw Tila kaung bi do pinya ma tat lo shi yin le be ma tauk pyaw Pinya tat bi do tila ma shi yin le be ma tauk pyaw Le de be ma ji kat de lo be Era de be ne de be pyan lan put bi do si cho ya de lo Tila pi song de puggol ka eri tila ko achikan pyu bi do tila bo ma pinya ko tisaw Pinya that Boguri Galeve, Pinya go chicken mido, Pinya Yibo, Makujindia go, Tiso. Era go Dila Bridoda Pinya, Pinya go Dila Bridoda, Dila Nesia Vare,
Pinya go tila brido dan bila nasiare. Bila brido pinya brido dan bila. Bila bidila goleme pinya brido dan pinya nasiare. Bila beriba wida pinya. Pinya go tila beriba wida tila ne di sawyare. Brida ye pinya go bane piusu piutau. Pinya go gojin dayane piusu piutau ma eri pinya tau piao lame. Nadaga pinya beriba widan dilang. Gojin daya go leme pinya yine piusu piutau ma eri jin daya yo pinya ba tau piao lame. Dila wado pinya dila shire bogo ma pinya shibe. Pinya wado dilang pinya shire bogo ma dila le shila naine. Yada dilang dada pinya jin bogo ma dila shire soyendo bogo myu ma pinya le shi naine. Yada pinya dada dilang jin bogo ma pinya dada soyendo bogo myu gu jin diya le kaung la naine ye lo. Badana lo sya phit tor mu tho pinya phapi nyu di awasa karuna shi shu ho chan tor mu ke ba pe thati. Tila ne pinya di ne khu ja ro bhe yi shin ko ma phyaut lo thau lo ma phit tor bu de lu tha dain ma mashi ma phit de yi chin ha di ne khu be. Di lo bhaya ka me thi de he thona dana. Tila pinya di ne khu ha lu bwa ye tam mo be. The value of life lo do min pyo bi kwa. Ba le tila dai be min pyo san. Pinya ye dai be le ko min pyo san so do. Tila so de salong do thi de bhaya. Tila ye di sikan ubari athe sai ne tila saut di de ni ri do tabi do ma thi bu de tila so da law be salong me thi de. Tila dai be ne saut di bong chin bong bong ko ma thi. Pinya go pinya so de salong do thi da po bhaya. Pinya so da ba thi ba ta ye pinya so da da do tabi do ma thi bu. Era be boyi do prida salong law thi yong de da tke athi atat ma hout. Salong law be thi de luတွေကလွန်များတယ်။ဘုန်းကြီးတို့ဆမီနာတစ်ခုပေါ့လေအိန္ဒိယမှာလွန်ခဲ့တဲ့တစ်နှစ်ကဒီနှစ်ပြတာတော့ဘုန်းကြီးတို့မသွားဘူး။လွန်ခဲ့တဲ့တစ်နှစ်ကဗာရာဏသီမိဂရာအောင်မှာဆမီနာတစ်ခုလုပ်တဲ့ International Buddhist Seminar အဲ့ဒီမှာစာရန်လေးပြောကြဖတ်ကြရေးကြပြောကြဖတ်ကြတဲ့အထဲမှာပေါ့လေဝိပဿနာဆိုတဲ့စလုံးအကြောင်းကိုရောက်သွားတယ်။အဲ့တော့ဟိန္ဒူဆရာကြီးတယောက်ကပြောတာဝေဒသုံးပုံမှာတဲ့ဝိပဿနာရှိပါတယ်ဘုရားပြောလာ။ဥပနိရှကျမ်းကြီးတွေထဲမှာဝိပဿနာရှိပါတယ်သူပြောတယ်။အဲ့တော့ဘုန်းကြီးကထပ်ပြီးတော့ကောင်းပါပြီဝေဒသုံးပုံမှာဝိပဿနာဆိုတာရှိတဲ့ဆိုရင်အဲ့ဒီဝိပဿနာနီးစနစ်ကလေးကိုအခုကျုပ်ကိုနည်းနည်းလေးလောက်ပြောပြစမ်းပါ။ညာဗုဒ္ဓရဲ့ဝိပဿနာနဲ့ဘာများထူးသလဲလို့အဲ့ဒါလေးကိုနှိုင်းရှင်ပြီးတော့ကျုပ်နားလည်ခြင်းပါလေပြောပြစမ်းပါလို့ဆိုတော့သူကအဲ့ဒီဥပနိရှတို့ဝေဒတွေနဲ့ပတ်သက်တဲ့ဌာနမှာသူကဌာနမှုပဲ professor ပဲအဲ့တော့သူဘာပြောလာလဲအဲ့ဒီစလုံးတော့တွေ့တာအမှန်ပဲဗျာတဲ့အာထုတ်တဲ့နီးတော့ကျုပ်ရှားမတွေ့ဘူးတဲ့အဲ့ဒီတော့မှရှင်းသွားနော်ဘာပဲရှိလဲပြိဿာစလုံးပဲရှိနိဗ္ဗာန်ဆိုတဲ့စလုံးနေရာတကာမှာရှိခြင်းရှိမယ်မြတ်ဗုဒ္ဓရဲ့အဘိဓမ္မာနည်းအရနိဗ္ဗာန်မျိုးတော့ဘယ်သူမှသိမှာမဟုတ်ဗုဒ္ဓဘာသာဝင်ကလွဲရင်ပေါ့အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့မဟာဂန္ဒီသုတ်ဆိုတာမှာဒါတွေအများကြီးပဲမဟာဂန္ဒီသုတ်တံမှာမြတ်စွာဘုရားကိုရောမြတ်ကအာရောချပရမလာပါစလုံးလေးအများကြီးဟောတာပေါ့လေနိဗ္ဗာန်ပရမန်ဒုက္ခံပေါ့ဒါဟောတော့မဟာဂန္ဒီပရပိုက်က
ဟုတ်ပြီအာရောကြပရမလာဘအနာကင်းခြင်းသည်အမြတ်ဆုံးသောလကျုပ်အနာကင်းတယ်ဗျာနိဗ္ဗာန်ပရမဒုက္ခအနာကင်းတဲ့ကြောင့်အမြတ်ဆုံးနိဗ္ဗာန်ကျုပ်ရပြီသူကဒီလိုထပြောဟေးပါဂန္ဒီအဲ့ဒီအာရောကြပရမလာဘတို့နိဗ္ဗာန်ပရမဒုက္ခတို့ကိုမင်းကြားဘူးသလားရှေ့တော့ကကြားဘူးယုံမကဖားလဲဖားဘူးတဲ့ကျုပ်တို့ဝေဒကျမ်းမှာရှိတယ်တဲ့သူပြောတယ်မာဂန္ဒီသုံးမှာမာဂန္ဒီပရပိုက်ကလျှောက်အဲ့တော့ဘုရားရှင်ကိုရောမြတ်ကမိန့်ပါလေအဲ့ဒါကတ္တဗမြတ်စွာဘုရားဟောသွားတဲ့တရားกว่ากတ္တဗမြတ်စွာဘုရားဟောသွားတဲ့တရားကိုကတ္တဗဘုရားဟောတော်မူတဲ့အဓိပ္ပာယ်မှပြောင်းပြန်အဓိပ္ပာယ်ယူပြီးတော့မင်းတို့ပုံနာတွေကမင်းတို့ဝေဒကျမ်းတွေကိုထိထားတာဆိုဘုရားကပြန်ပြောပြအရောကြပရမလာဘာမှာမြတ်စွာဘုရားဆိုလိုတော်မူရင်းကကိလေသာယောဂကင်းတာကိုပြောတာ96ပါးအနာယောဂကင်းတာကိုပြောတာမဟုတ်ကိလေသာယောဂကင်းတော့မှဘာဖြစ်လဲအမျက်ဆုံးလက်အဲ့ဒီအမျက်ဆုံးလက်ရတော့မှဘာဖြစ်လဲအမျက်ဆုံးဆိုတဲ့နိဗ္ဗာန်ရဒါကွင်းစစ်ဒီလိုသွားတာအဲ့ဒါကိုသူကတကယ်ကျမ်းမာရေးကောင်းတာကိုအာရောကြပရမလာဘာဆိုပြီးတော့မာဂန္ဒီကဘုရားကိုညင်းချက်ထုတ်တာဘုရားကအဲ့ဒီမှာရှင်းပြတယ်ဒီစကားကတ္တဗဘုရားရဲ့စကားกว่าမင်းတို့ပုံနာတွေကအဓိပ္ပာယ်ဖြောင်းပြန်လှမ်းပြီးတော့မင်းတို့ဘေရင်ကျမ်းလေးကိုထည့်ထားတာလို့ဘုရားကပြန်ရှင်းယူရတယ်မာဂန္ဒီသုံးပါဒီလေးပဲရှိအဲ့ဒီတော့ပြိဿကြီးဆိုလိုတာကရဗုဒ္ဓရဲ့ဒေသနာတော်မှအလွန်ပေါ်ပူလာဖြစ်တဲ့စကားလုံးလေးတွေကိုယူပြီးတော့သူတို့တွေမလုပ်ကြလဲသူတို့ကျမ်းတွေထဲမှာထည့်ထားကြတယ်အဲ့ဒါကြောင့်ဝိပဿနာဆိုတဲ့စလုံးကပေါ်ပူလာဖြစ်လို့ဘယ်တဲ့ရောက်လဲဝေဒချမ်းထဲမှာရောက်နေတာ technique ပေါ်လေနီးစနစ်ကြတော့ရှိသလားမေးရင်ဘာမှမရှိအဲ့ဒီလိုဖြစ်ပါအဲ့ဒီတော့အခုဒီမှာပညာဆိုတဲ့အပိုင်းမှာမြတ်စွာဘုရားဆိုလိုတဲ့ဟဲ့ပညာဆိုတဲ့ဒီပဲမင်းပြောစမ်းသီလဆိုတဲ့ဒီပဲပြောစမ်းဆိုတော့သောဏဒန္တာကဘာပဲပြောနိုင်လဲစာလုံးလေးပဲသိပါရဲ့တဲ့အသေးပဲပြည့်စုံမသိပါဘူးဆိုပြီးတော့ဝန်ခံသွားတာအဲ့ဒီမှာမြတ်စွာဘုရားကသုလသီလမဟာသီလမေဇိမသီလသီလ3ဆင့်ကိုကျေရဝင့်ပြောတယ်ပညာဆိုတဲ့အပိုင်းမှာလည်းပဲဟလာဝိပဿနာဉာဏ်7ပါးနဲ့တကွတော့ဟလာအဘိညာဉ်6ပါးသမပ10ပါးပရိသမိဒဉာဏ်4ပါးမေဉာဏ်4ပါးဘုံဉာဏ်4ပါးအကုန်လုံးအသေးစိတ်ပြောပါတယ်ဒီတော့ဒီကနေ့ဘုန်းကြီးတို့ပြိဿအတွက်တော့ဘုန်းကြီးတို့ကဒီလောက်ကြီးပြောဖို့မလိုဘူးဘုန်းကြီးတို့ပြောချင်တာကတော့လူသားတွေရဲ့နေစဉ်ဘဝအတွက်လိုအပ်တဲ့သီလတဲ့ပညာပါပဲနေစဉ်ဘဝမှာလိုနေတာလဲဒီနှစ်ချက်ပဲတခြားအရင်အနည်းတွေဘလောက်ပဲမြေအောက်ကအရင်အနည်းမြေပေါ်ကအရင်အနည်းဘလောက်ပဲပြည့်စုံနေစေကမူပေါ့လေ mental resources ပေါ့စိတ်ဓာတ်နဲ့ပတ်သက်တဲ့အရင်အနည်းပြုတ်ရင်အဲ့ဒါလူမွဲပဲအဲ့တော့စိတ်ဓာတ်နဲ့ပတ်သက်တဲ့အရင်အနည်းမှာအသိဉာဏ်နော်မြတ်စွာဘုရားပြောတဲ့ပညာပဆိုတာအသေးစိတ်ပဲညာကသိတာပဆိုတဲ့စလုံးလေးကအသေးစိတ်လို့မှတ်တာညာကသိတာနားလေတာပကာရေနညာတိဇာနာတိတိပညာဆိုရင်တော့ဆရာတော်သံဃာတော်တွေနားလေသွားအသေးစိတ်ကလေးသိရအဲ့ဒီအသေးစိတ်သိဆိုတာကိုအကျေတွင်ဘုန်းကြီးတို့မပြောကြဆိုနဲ့နော်ကိုယ့်ရဲ့ခြေပြားကနေစပယ်မြတ်တလန်မြတ်ရှိတဲ့ဒီကိုယ်ထဲမှာအဲ့ဒါလေးတွေကိုအသေးစိတ်သိရင်ဒါတကယ်ပညာအစစ်ပဲပို့ပြီးတော့ဟလားနေ့စဉ်ဘဝမှာပေါ်လင်အောင်ပြောရတယ်ကိုမိကြီးပေါ်လေအသေးစိတ်သိဖို့ရန်အတွက်ကငါသည်ပါလေ what I am ငါပါလေကိုတကယ်သိပြီလားကိုဘုန်းကြီးတစ်ပါးအနေနဲ့ဆိုကြပါစို့ပလင်မောင်းမှာမိုက်ခရိုဖုန်းကင်ပြီးတော့မြတ်စွာဘုရားစကားတွေကိုပြန်ပြောပြနေတာဘုရားပြောတော်မူတဲ့အတိုင်းပြန်ပြောပြနေတာအဲ့ဒါကိုပဲဗာပြောလဲဆိုတော့တရားဟောဘုန်းကြီးပေါ့ဓမ္မဂတိကပေါ့သမုတ်ကြတရားဟောတာမဟုတ်ပါဘူးဘုရားဟောတာကိုပြန်ပြောတာရီတိုးလို့အဲ့တော့
what I am ngavale so punya anale I am Dhamma preacher naတရားဘုန်းကြီး that right understanding ဒါသမဒိဋ္ဌိပဲတပည့်စီလဲတဲ့လူကလည်းငါတပည့်စီလဲတဲ့လူလို့အဲ့ဒါကိုယ့်ဘဝကိုနားလဲမျိုးတော်ကလည်းပဲငါမျိုးတော်မဲလို့ကိုယ့်ဘဝကိုနားလဲတပည့်စီလဲတဲ့လူကမျိုးတော်ဝန်စိတ်ပေါက်ပြီးတော့မျိုးတော်ကတပည့်စီလဲတဲ့လူနေရာရောက်ရင်လည်းအဲ့ဒါပြည့်စည်အောင်အဲ့လိုဖြစ်သွားမျိုးတော်ကတပည့်စီကြံပြီးတော့အမဲ့ပုံကျအမဲ့ပုံချသွားဖို့မလို့အဲ့တော့တပည့်စီလဲတဲ့ကောင်ကလည်း what I am ငါပါလေငါတပည့်စီလဲသမား okay သမာဓိဋ္ဌိဒါမှငါဆိုနားလေလားအိဗန်နဲ့မဲ့ဖို့လေးခဏလေးထားလိုက်နော်ငါတပည့်စီလဲတယ်ဆို where I am ငါဘယ်နားမှာလဲငါဘယ်မှာရှိသလဲဆိုတော့တပည့်စီလဲတဲ့လူကအမိုက်ပုံနားမှာရှိရမှာပေါ့အဲ့ဒါမှမဟုတ်ဘဲနဲ့ခုလိုရွှေပလင်မော်တပည့်စီလဲတဲ့လူရောက်နေလို့မဖြစ်ဘူးလူနဲ့နေရာနဲ့မှန်ရမှာသမာဓိဋ္ဌိကကိုယ်နေရာကိုအမှန်သိရနောက်တတိယအချက်က what I have to do ငါဘာလုပ်ရမလဲပူပြီးအရေးကြီးတယ်အဲ့ဒါကငါဒီတွေ့စီလဲတယ်ငါဒီတပတ်ပုံနာမှာရှိတယ်ဒါဆိုဘာလုပ်မလဲမိုက်ကျုံးမယ်โอเคဒါဆိုသိကောင်းသွားမိုက်ပုံလေးတန်းရှင်းသွားတပည့်စီလဲတဲ့လူကရွှေပလင်မော်တက်တန်းပြီးတော့မြို့တော်ဝန်စိတ်ပေါက်နေရင်တော့ပြီးသွား